ချင်းရံပညာကျောင်းတွေရဲ့ကျောင်းဖွင့်ရက်ကိုမူလကောက်သတ်မှတ်ထားတဲ့မတ်လ31ရက်အထိတက်ရောက်စရာမလိုတော့ဘဲမတ်လ25ရက်အထိသာတက်ရောက်ဖို့ပြန်လည်ပြောင်းလဲလိုက်တယ်လို့အချင်းရံပညာဦးစီးဌာနကနေသိရပါရယ်အချင်းရံပညာကျောင်းတွေရဲ့ဆောင်မေးပွဲကိုမူလကောက်သတ်မှတ်ထားတဲ့မတ်လ23ရက်မှမတ်လ31ရက်အထိစစ်ဆေးမယ်ဆိုတဲ့ကြေညာချက်တိုင်းပြုလုပ်တော့မှာမဟုတ်ဘဲမတ်လ23ရက်ကနေမတ်လ25ရက်အထိဆောင်မေးပွဲ3ရက်အတွင်းတစ်နေ့လျှင်နှစ်ဘာသာဖြည့်ဆည်းရန်အတွက်သတ်မှတ်လိုက်တာဖြစ်တယ်လို့အခြေခံပညာဦးစီးဌာနကညွှန်ကြားမှုချုပ်ဦးကိုလေးဝင်းကပြောပါတယ်ဘဝကျင်းရာက23ကနေပြီးတော့23ကနေ31ကြားထဲမှာဆက်ပါလို့ပြောတာတော့အဲ23ကနေ31ကစာမေးပွဲအဲ့ဒါကျိတ်ချိန်မှာဆက်လို့ရတယ်တော့အဲ့တော့ဘဝအဲ့ဒီကြားထဲမှာတကယ်တော့31မတိုင်ခင်အဲ6ရက်လောက်ချုံလိုက်တော့25ချက်မှာပေါ့3ရက်မတည့်ကိုစပါးသားဒီနေ့ဆက်ပြီးတော့မှာစာမေးပွဲစာမေးပွဲတကယ်ဟိုဝါကြီးမဟုတ်ဘူးလေဒါကြောင့်မူလကသတ်မှတ်ထားတဲ့အခြေခံပညာကျောင်းတွေရဲ့ကျောင်းဖွင့်ရက်ကိုမတ်လ31ရက်ထိမဟုတ်တော့ဘဲမတ်လ25ရက်ထိသာဖြစ်တော့တာကြောင့်ကျောင်းဖွင့်ရက်6ရက်ရောက်သွားတာဖြစ်တယ်လို့ဦးကိုလေးဝင်းကပြောပါတယ်ဆရာဆရာမများအနေဖြင့်ဧပြီလ1ရက်နေ့တွင်တက္ကသိုလ်ဝန်ထမ်းများရဲ့အပြေလွှာများစစ်ချိန်တော့အချိန်များပုံမရရှိစေရန်အတွက်အခုလိုပြောင်းလဲသတ်မှတ်လိုက်ရတာဖြစ်တယ်လို့လည်းဥက္ကိုလေးဝင်းကပြောပါတယ်6ရက်ကဒီမှာဟိုတနည်းပြသုံးမယ်ဆိုတော့ကမီးဝဲဟိုမလာသုံးတဲ့မှာပြီးလို့လည်းလို့ချင်းဧပြီလ1ရက်နေ့ကစစ်ဆောင်ပွဲဟိုအတွက်ကိုစာပြစ်တို့ဘာလို့ရောက်သွားမှာတက္ကသိုလ်အဲ့တော့သူဆရာဆရာမတွေအဲကိုယ်ရဆက်ရဆရာဆရာမတွေအော်အဲ့ဒါတော့ကွာ6ရက်လောက်ဟိုသွားပြီးတော့မှကွာဆောင်းပွဲကိုပြီးအောင်လုပ်လိုက်တာပညာရေးဝန်ကြီးဌာနကနေကျောင်းဖွင့်ရက်တွေတွက်မြင့်လိုက်တာကြောင့်မြန်မာနိုင်ငံလုံးရှိပညာရေးတက္ကသိုလ်ပညာရေးကောလိပ်များနဲ့အခြေခံပညာကျောင်းများတွင်ဖဲချိုးဆင်းလှုပ်ရှားမှုများကိုဇန်နဝါရီ9ရက်မှစတင်ကပြုလုပ်မှုတွေရှိနေတာလည်းဖြစ်ပါတယ်